အဲ့တော့ဒီဗီဒီယိုမှာပထမဆုံးဆွဲပြမယ်ပုံလားဒီပုံဖြစ်ပါတယ်သူ့ရဲ့ unit ကိုကြည့်မယ်ဆိုရင်လည်း point နဲ့ပေးထားတဲ့ပုံမှာကျွန်တော် CAD file နဲ့ဆွဲရမှာဖြစ်ပါတယ် imperial unit ပါကဲအဲ့တော့ကျွန်တော်အောင်းကနေစပြီးဆွဲမယ်ဘာမှစဆွဲမလဲဆိုဒီမှာ 1.8 ဆိုတဲ့မြင်လေးရနေစပြီးဆွဲမယ်အဲ့တော့ကျွန်တော် line command ဝင်ရအောင် first point ဒီမှာကျွန်တော် click နိုင်မယ်ဘယ်ဖက်ရွှေ့မယ်1 point block ပေးမယ်ဆိုရင် AA လမ်းမျိုးပေးလိုက်မယ် enter and enter okay အရင်သိနေတဲ့ပုံမှာကျွန်တော် zoom လေးလမ်းမျိုးချက်လိုက်မယ်ကဲအဲ့ဒါပြီးတော့မှကျွန်တော်ဘာလုပ်မလဲဆိုရင်ဒီမှာရှိနေတဲ့ software လေးဝင်ရအောင်ဒီမှာ block ပေးထားအောင်ဆိုရင်2.63 ပေးထားတယ်အဲ့တော့ကျွန်တော်ဒီမှာနေပြီးတော့စာcommand ဝင်မယ်အဲ့တော့ mouse ကိုဒီမှာခဏလေးထားပြီးတော့ပေါ်လေးရွှေ့မယ် block လဲဆိုရင်0.63 ပါ enter okay ပြီးတော့ mouse ကိုရွှေ့ပြီးတော့ဒီမှာ click နေလိုက်ကဲအဲ့ဒါပြီးတော့မှကိုကဟိုဘက် channel လေးတစ်ခါလေးလိုချင်နေဆိုရင်ကိုကဒီမှာနေ mirror ပွားလို့ရပါတယ်အဲ့တော့နောက်မှ mirror ပွားလဲဘာမှဖြစ်ပါဘူးအဲ့တော့ကျွန်တော်အတွင်းမှာရှိရဲ့ဒီအဝိုင်းလေးဝိုင်းပါမယ်သူက block ပေးထားအောင်ဆိုရင် r.38 ပေးထားတယ်အဲ့တော့စာ command ဝင်မယ် click 0.38 and enter ကဲ one more time ကျွန်တော်တို့ဘာလုပ်မလဲဆိုရင် mirror ပွားလိုက်ရတယ်ကျွန်တော်မပွားတော့ဘူးဒီမှာဆွဲပြီးမှပဲဟိုဘက်လမ်းမြောက် mirror ပွားလိုက်ပါမယ်ကဲပြီးနောက်မှာကျွန်တော်တို့ဒီကနေပြီးမှအပေါ် block သွားပေးရမလဲဆိုရင်ဒီမှာ 1.38 သူကပြောထားတယ်အဲကြောင့်စာ command ဝင်မယ်ဝင်ပြီးတော့ကျွန်တော်တို့ဒီမှာ mouse ကိုခဏထားမယ်ပြီးတော့အပေါ်လေးရွှေ့မယ် block လုံးဆိုရင် 1.38 enter ပြီးတော့သူ့ရဲ့ site က block ပေးထားလဲဆိုဒီမှာ 0.25 ပါအဲ့တော့ 0.25 enter okay အဲ့တော့ကျွန်တော်ဒီကနေမှာ line command လေးဝင်မယ် vertical တိုင်းဆွဲလိုက်မယ်ပြီးတော့ line command လေးဝင်မယ် quadrant နဲ့ vertical တိုင်း line မျိုးဆွဲလိုက်ပါမယ်ပြီးတော့မလိုတာရှိရင် trim လို့ရပါတယ်ဒီဟာ space bar and ဒီမှာ trim ပြလိုက်မယ်ပြီးတော့ဒီမှာလည်း trim မယ်ဒီမှာလည်း trim ပြမယ်ပြီးတော့ဒီဖက်လည်း trim လိုက်မယ်ဒီကောင်တော့မ trim သေးပါဘူးဘာကြောင့်ဆိုရင်ကျွန်တော် block သွားမှမသိသေးလို့ပါokay အဲ့ဒါပြီးနောက်မှာကျွန်တော်တို့ဘာဆွဲမလဲဆိုရင်ဒီအတွင်းမှာရှိရဟာလေးဆွဲရအောင်ကဲတော့ကြည့်အောင်ကျွန်တော်တို့ဘောင်းစင်ဒီမှာရှိနေတဲ့ဒီ center လေးကိုလမ်းပြီးတော့ယူမယ်ဆိုကြပါစို့ဒီ center လေးဒီဘောင်းစင်ဒီဘက်ကိုဘလောင် 0.45 နဲ့အပေါ်ဘလောင်ဆို1.51 သွားထားတယ်ကဲအဲ့တော့ line command စပြီးတော့ sorry circle command ဝင်မယ်ဒီမှာလည်း tk သုံးမယ် tk enter အဲ့တော့ first tracking point ကကျွန်တော်ဒီကနေအပေါ် block တက်မလဲဆိုရင် 1.51 လမ်းမျိုးတက်မယ် enter ပြီးတော့ဘယ်ဖက်ကို block သွားမလဲဆိုရင် 0.45 သွားမယ် and enter လိုချင်တာရောက်ပြီဆိုရင်နောက်တစ်ခေါက် enter နိုင်မယ်ကဲတော့သူ့ရဲ့ site က block ပေးထားလဲဆိုရင် share လည်းပြောကြည့်ကြည့်အောင်ဒီမှာကြည့်မယ်ဆိုရင်သူကဒီမှာ4ခုလို့ပြောထားတယ် 0.38 နဲ့သွားမယ်လေအဲ့တော့ကျွန်တော်ဒီကနေမှာ 0.38 လမ်းပြောဆွဲလိုက်မယ် enter okay အဲ့ဒါပြီးတော့မှသူ mirror ပွားလိုက်မယ်အလဲကနေပဲ mirror ပွားလိုက်မယ် enter okay အဲ့ဒါပြီးတော့မှကျွန်တော်တို့ဒီအပေါ်ဟာလေးဆွဲရအောင်အဲ့အပေါ်ဟာလေးက block ကွာနေလဲဆိုရင်ကြည့်ကြအောင်ကျွန်တော်အောက်ကနေကြည့်မယ်ဆိုရင်သူက block ကွာဝေးမှာရှိလဲဆိုရင်ဒီမှာ2.37 မှာရှိတယ်ပြီးတော့ဒီမှာ distance block ဆိုရင်ကျွန်တော်တို့သူ့ရဲ့တစ်ဝက်ပေါ့နော် 1.75 တစ်ဝက်မှာရှိပါတယ်ကဲ style command ပြန်ဝင်မယ်ပြီးတော့ tk command ပြန်ဝင်မယ်first tracking point ကဒီကနေစမယ်အပေါ် block တက်မလဲဆိုရင် 2.37 လမ်းပြောတက်မယ် enter ပြီးတော့ဘယ်ဖက်ကို block သွားမလဲဆိုရင်ကျွန်တော်တို့ကအမှ 1.75 ရဲ့တစ်ဝက်တော့ 0.875 သွားမယ် enter one more time enter အဲ့တော့ကျွန်တော် block size ဆွဲပေးရမလဲဆိုရင် 0.38 ဆွဲပေးရမယ် enter okay သူ့လည်းကျွန်တော် mirror ပေါ်လိုက်ရအောင် okay အဲ့နောက်မှာကျွန်တော်ဒီမှာ line နဲ့လမ်းပြောဆက်မယ် quadrant ချင်းဆက်မယ်ပြီးတော့ဒီမှာကြာရင် tangent ချင်းဆက်ရမှာဖြစ်ပါတယ်အဲကြောင့်ကျွန်တော်ဒီကနေမှာ shift right click နဲ့ override snap သုံးပြီးဆက်မှာပါ shift right click and tangent one more time shift right click tangent ဒီမှာ click နှိပ်လိုက်မယ် shift right click tangent ဒီမှာ click နှိပ်လိုက်မယ်အဲ့တော့မလိုတာတွေထုံစံတိုင်းဘာလုပ်မလဲ trim မယ် okay အဲ့တော့အဲ့ဒါလေးရသွားပြီပြီးတော့ကျွန်တော်တို့ဒီပေါ်ကိုဆက်သွားရအောင်ဒီပေါ်ဒီအောက်ကနေကြည့်မယ်ဆိုရင် block မှာသွားအောင်ဆိုရင်သူက 3.63 မှာသွားထားတယ်ကဲထုံးစံတယ်ပေါ့နော် circle command လေးလည်းမျိုးဝင်မယ်ပြီးတော့ tk command လေးဝင်မယ်အဲ့တော့ first tracking point ကဒီကနေအပေါ် block သွားမလဲဆိုရင် 3.63 လက်3.63 သွားမယ် enter တော့ဘယ်ဖက်ကို block သွားမလဲဆိုရင် 1.75 သွားမယ် sorry 1.25 ပေါ့နော် 1.25 enter ရောက်ပြီလားဆိုရင်နောက်တစ်ခါ enter နိုင်မယ်ဒီမှာကျွန်တော် 4r.5 လို့ပြောထားတယ်အဲ့တော့ကျွန်တော်ဒီကနေ 0.5 နဲ့လိုက်ပြောဆွဲလိုက်မယ်သူ့လည်းကျွန်တော်တို့ဒီဖက်ချမ်းမယ်တာလိုက်မျိုးပေါ်လိုက်ကြစို့ okay အဲ့ဒါပြီးတော့မှကျွန်တော်ဒီအပေါ် point ကိုသွားမယ်အဲ့ပေါ် point ကဒီမှာ 5.25 သွားမှာဖြစ်ပါတယ် circle command ဝင်ရအောင်ပြ
ပြီးတော့ tk enter ပြီးတော့ first tracking point ကဒီမှာအပေါ်ဘယ်လောက်သွားမလဲဆိုရင် 5.25 သွားမယ် enter okay ဒါပြီးနောက်မှာကျွန်တော်ဘယ်ဘက်ကိုဘယ်လောက်သွားမလဲဆိုရင် 1.625 သွားမှာဖြစ်ပါတယ်ကျွန်တော် 3.25 တစ်ဝက်ပါ and enter okay လူချင်းနဲ့ရောက်ပြီလားဆိုရင်နောက်တစ်ခါ enter နိုင်မယ်ကဲသူကဘယ်လောက်ဆိုရင် 0.5 နဲ့သွားရမယ်ထုံးစံတိုင်းမေရာပွားမယ်တော့မေရာခဏခဏပွားမယ်အစားပေါင်းဆိုရင် site တစ်ဖက်ပဲဆွဲပြီးတော့မေရာပွားလို့ရပါတယ်အချိန်ကုန်တက်တာပေါ့နော်ဒီမှာလည်းပေါင်းဆိုရင်ကျွန်တော်ထုံးစံတိုင်း line နဲ့ line မျိုးဆက်ရအောင်override snap ကို shift right click နဲ့ယူပါဒီမှာ tension ပြီးတော့ shift right click tension ယူမယ်ပြီးတော့ click နှိပ်လိုက်မယ်ပြီးတော့မလိုတာရှိရင်ထုံးစံတိုင်း trim မယ် okay အဲ့ဒါပြီးနောက်မှာကျွန်တော်တို့ဘာလုပ်မလဲဆိုရင်ကျွန်တော်ဒီ center လေးကိုယူပြီးတော့ဒီ white လေးလမ်းပြော white ပါမယ်ဒီ white က 0.87 လို့ပြောထားတယ်တော့ cycle command ဝင်မယ်အဲ့တော့ကျွန်တော်ဒီကနေ click နှိပ်မယ် 0.87 enter one more time ဒီမှာ click နှိပ်မယ်သူလဲ 0.87 enter okay အဲ့ဒါရပြီဆိုရင်ကျွန်တော်ဒီကနေပြီးမှဒီ quadrant နဲ့ဒီမှာ quadrant လမ်းပြောဆက်မယ် okay အဲ့မှာ one more time ဒီမှာဒီ quadrant နဲ့ပေါင်းဆိုရင်ကျွန်တော်ဒီ quadrant လမ်းပြောဆက်မယ်tangent ဆက်လဲရပါတယ် okay စကြည့်ရအောင်ပေါ့နော်သူလဲကျွန်တော်လမ်းပြောဖြတ်လိုက်မယ် line command ဝင်ရအောင် shift right click အဲ့တော့ကျွန်တော်ဒီမှာ tangent ယူမယ် click ပြီးတော့ shift right click ကျွန်တော်ဒီကနေမှာ tangent ပြန်ယူမယ် click and space bar အဲ့တော့တိတ်တော့မကွာပါဘူးခုနအတိုင်းအတူတူပါပဲ okay အဲ့ဒါရပြီဆိုရင်ကျွန်တော်တို့မလိုတာတွေကိုဆက်ပြီး trim မယ် okay အဲ့ဒါပြီးတော့မှကျွန်တော်ဒီအပေါ် white လေးကို white ပါမယ်သူက block ပြီးတော့ဆိုရင် R5 လေအဲ့မှာကျွန်တော်တို့10 radius ကိုလည်းပြောသုံးမယ်အဲ့တော့ဒီဘက်ဆုံး click နှိပ်မယ်ဒီဘက်ဆုံး click နှိပ်မယ် radius က 5 okay ပြီးတော့ကျွန်တော် twin လိုက်ရအောင်ဒါလည်းမလိုတော့ဘူးကျွန်တော်ဒါလည်းမလိုတော့ဘူးကဲအဲ့ဒါပြီးတော့မှကျွန်တော်တို့အပေါ်ပိုင်းကိုသွားမယ်ဒီဘက်မှာလည်းကျွန်တော်တို့ mirror ပွားချင်ပွားလို့ရပါပြီအဲ့တော့ mi space bar ကျွန်တော်တို့ select မှလိုက်မယ် space bar click မှာ click and ပြီးတော့ပေါင်းဆိုရင်မလိုတာထုံးစံတိုင်း trim ကဲအဲ့တော့ကျွန်တော်တို့ဒီမှာဒီကောင်ဒီအောက်ကနေဘယ်လောက်သွားဆို 6.8 မှာသူကစောင့်ဝိုင်းမှာဖြစ်ပါတယ်သူစောင့်ဝိုင်းကတော့ 0.25 နဲ့ဝိုင်းမယ်တဲ့အဲ့တော့ cycle command ပြီးတော့အလယ်မှာခဏထားမယ်အပေါ် track လေးယူမယ်ဘယ်လောက်กว่าဝေးလဲဆိုရင် 6.8 မှာလောက်ရမှာ enter ပြီးတော့သူကဆွဲမဲ့ circle ကဘယ်လောက်ရှိလဲဆိုရင်0.25 ပြီးရင်အဲ့ကောင်ကျွန်တော် copy ပွားလိုက်ရအောင်အပေါ်ကိုအဲ့တော့ပေါ် block copy ပွားမလဲဆိုရင်မနက်ကနှုတ်ပြအောင်ပေါ့နော်နှုတ်ရတာအလုပ်ရှုပ်တယ်ကျွန်တော် circle ပဲဆွဲလိုက်မယ် block copy မှာဆွဲရမလဲဆိုရင် 7.63 မှာဆွဲရမှာ enter okay 0.25 ပဲဆွဲရမယ်ပြီးတော့ one more time circle တခုဆွဲမယ်သူအပြင်ဘက် circle ဘယ်လောက်ဆိုရင် 0.5 ပါ okay အဲ့ဒါရပြီဆိုရင်ကျွန်တော်တို့ line command လေးနဲ့ဒီမှာ click နှိပ်မယ် vertical တိုင်းဒီမှာထပ်ပြီး click နှိပ်မယ်မှာ click နှိပ်မယ် vertical နောက်တစ်ချက် click နှိပ်လိုက်မယ်ပြီးတော့မလူတာရှိရင်ထုံးစံတိုင်းပြန်ပြီး trim မယ်အဲ့တော့မ trim ခင်ကြော်ဒီမှာရှိတဲ့ fillet လေးယူလိုက်လုပ်လိုက်ပါဦးမယ် fillet ကိုမှဝင်မယ် multiple ဝင်မယ် radius ဝင်မယ်အဲ့တော့ fillet ကဘယ်လောက်ပေးထားလဲဆိုရင် 0.38 ပေးထားတယ် enter click and နောက်တစ်ချက် click ဟုတ်ကဲ့ဒီမှာမြင်တဲ့အတိုင်းမှာပဲသူကပေါင်းစရင်ပြတ်သွားပါပြီကဲတော့ပြတ်သွားတဲ့အချိန်ကျရင်ကျွန်တော်တို့ကပေါင်းစရင်သူ့ကိုမယ်တာပဲပွားလိုက်တော့မယ် click နှိပ်မယ် vertical နောက်တစ်ချက် click okay အဆင်ပြေသွားပြီအဲ့တော့ trim command ဝင်လိုက်ကြဆိုသူ့မလိုတာဖြတ်လိုက်မယ် okay နောက်ဆုံးအနေနဲ့ကျွန်တော်တို့ဒီ line လေးတွေဆက်ဖို့လိုတယ် okay ကျွန်တော်လူချင်တဲ့ပုံလေးရပါပြီအဲ့တော့ center line တွေပါထည့်ချင်းကိုတန်းဒီမှာ line ပြောထည့်လို့ရပါတယ်okay အဲ့တော့ဒုတိယပုံလေးနဲ့ကျွန်တော်ဒီမှာရှိနေတဲ့ပုံလေးဆွဲပြပါမယ်ဒီမှာဆိုရင်သူရဲ့ unique ကပေါင်းဆိုရင်ရာချီပေးထားတဲ့ပုံမှာ metric unit သွားမှာဖြစ်ပါတယ် CAD ISO file ဖွင့်ရမှာဖြစ်ပါတယ်ကဲတော့ကျွန်တော်ဒီကနေ line command လေးဝင်မယ် click နှိပ်မယ်ဘယ်ဖက်လေးရွှေ့ပြီးတော့ကျွန်တော် block ရိုက်လိုက်မလဲဆိုရင်130လောက် line ပြောရိုက်လိုက်မယ် and enter okay တော်တော်လေးကြီးသွားပြီဆိုရင် zoom extend လေးလုပ်လိုက်မယ်ကဲအဲ့ဒါရပြင်းတော့မှကျွန်တော်တို့ဒီကနေပြီးမှဒီ set wine လေးဝိုင်းရအောင်ဒီ set wine ဘယ်လောက်ရှိအောင်ဆိုရင် R25 နဲ့ဒီမှာပေါင်းဆိုရင် diameter 25ဆိုပြီးရှိတယ်အဲ့တော့ကျွန်တော်တို့ cycle command လေးဝင်လိုက်မယ် mouse ကိုဒီမှာလေးခဏထားပြီးအပေါ်ရွှေ့မယ်
track ယူပြောပါနော်အဲ့တော့အမှပေါင်းဆိုကျွန်တော်တို့ဒီကနေဒီမှာ25လို့လမ်းပြောရလိုက်မယ် enter ပြီးတော့ဒီမှာ click နေလိုက်မယ်ပြီးတော့ကျွန်တော်တို့ဒီကနေပြီးမှစာကုန်းပြန်ယူမယ် click ပြီးတော့ကျွန်တော်တို့ဒီကနေမှ d enter 25ရလိုက်မယ် enter okay စဝိုင်းနဝိုင်းရပြီအဲ့တော့ကျွန်တော်တို့ mirror လေးပွားလိုက်ရအောင်ဒီဖက်လေးရောက်တော့အောင်ကဲအဲ့ဒါပြင်တော့မှကျွန်တော်ဒီမှာအပေါ်မှာရှိနေတဲ့ white လေးလမ်းမျိုး white ပါမယ်အဲ့တော့မ white ခင်ကျွန်တော်တို့ဒီကနေပြီးမှvertical မြင်းလေးတစ်မြင်းလောက်ဆွဲထားလိုက်ရအောင်ကဲ white တွေကဘယ်လောက်ဝယ်ရမလဲဆိုအပေါ်ဆုံးဒီ200ပြီးတော့ဒီမှာဒီဟာဒီ130အဲ့တော့ size ကိုမှဝင်မယ် center ဒီမှာလမ်းပြောယူမယ်200ရဲ့ပြီးတော့ one more time blown ဆိုရင်ကျွန်တော်130 enter ကဲအဲ့တော့ကျွန်တော်တို့ဒီဟာလေးကိုဆွဲဆန်းလိုက်အောင်အပေါ်ထိ okay အဲ့ဒါပြင်တော့မှကျွန်တော်ဒီကောင်ကို copy array okay အဲ့ဒါပြင်တော့မှကျွန်တော်ဒီကောင်ကို rotate လုပ်မယ်အဲ့တော့ ro space bar select မှတ်မယ် base point ဒီမှာပဲယူမယ်အဲ့တော့ကျွန်တော်ဒီကနေမှ copy ပွားလိုက်မယ် degree ဘယ်လောက်သွားမလဲဆိုရင်15 degree သွားမှာ okay အဲ့ဒါပြင်တော့မှကျွန်တော်တို့ mirror ပဲပွားလိုက်တော့မယ်ဒီကောင် mirror ပွားမယ်ဒီ line တစ်လျှောက်ပေါ့နော် click အဲ့ဆိုဒီကောင်ဒီချပေါက်ဒီ blown ဆို15ပါပဲကဲအဲ့ဒါပြင်တော့မှကျွန်တော်တို့ဒီကနေမှ distance ဘယ်လောက်ရှိအောင်ဆိုဒီမှာ25ရှိတယ်အဲ့တော့သူ့ offset လုပ်ရမယ် enter 25 enter click နေမယ်အတွင်း click လိုက်မျိုးနေလိုက်မယ် okay သွားပြီကဲအဲ့ဒါပြင်တော့မှကျွန်တော်ဒီမှာဒီမြင်းလေးပေါ့နော်ဒီ15မြင်းလေးကိုဒီဖက် offset 25လောက်အောင်မှာဖြစ်ပါတယ်ကဲ offset command ပြန်မျိုးဝင်မယ်25 enter ပြီးရသူ့ click နေပြီးတော့ဒီအပြင်လေး click လိုက်မျိုးနေလိုက်ပါမယ်ကဲအဲ့တော့ကျွန်တော်တို့ဒီကနေပြော mirror ဆက်ပြီးတော့point ကောင်းမလားကဲ mirror ပွားတော့ကျွန်တော်ဒီကနေ fillet လိုက်မျိုးလုပ်လိုက်မယ်ကဲ fillet command ဝင်မယ်ဒီမှာ fillet ကဘယ်လောက်ဆိုရင်38နဲ့တွားမှာ fillet radius 38 enter ကဲဒီမြင်းလေးနဲ့ကျွန်တော်တို့အပေါ်မြင်းလေးကို fillet ဝိုင်းရမှာဖြစ်ပါတယ် click okay အဆင်ပြေပြီပြီးတော့ကျွန်တော်ဒီမှာ trim command လေးနဲ့မလိုတာလေးကိုလိုက်ပြော trim မယ်okay အဲ့ဒါပြင်တော့မှကျွန်တော်ဒီကြားမှာ fillet လေးလုပ်ပါမယ် fillet ကဘယ်လောက်ပေးထားအောင်ဆိုရင် r25 ပေးထားတယ် f enter ပြီးတော့ enter fillet ကဘယ်လောက်ဆိုရင်25 enter အဲ့တော့ဒီစာကင်နဲ့ဒီမြင်းလေးလုံးအောင်ဖြစ်ပါတယ်ကဲအဲ့ဒါပြင်တော့မှကျွန်တော်တို့ဒီမှာထပ်ပြီးဆက်ပြီးတော့ train လိုက်ပါအောင်မယ်မလိုတာလေးကို okay အဲ့ဒါပြင်တော့မှကျွန်တော်ဒီမှာဒီနှစ်ခုလဲ fillet လုပ်ပြရမှာဖြစ်ပါတယ်အဲ့တော့မလိုတာလေးကိုဆက်ပြီးထွင်လိုက်ရအောင် fillet ဒီခါ multiple ဝင်မယ်ပြီးတော့ radius ဝင်မယ်အဲ့တော့ fillet က4ခုလောက်မယ်လဲ r12 နဲ့လဲ okay အဲ့တော့12 enter သူနဲ့ပြီးတော့သူနဲ့လုပ်ရမယ် okay ပုံမှန်ပေါက်လာပါပြီပြီးတော့ train command လေးဝင်မယ်သူဖြတ်လိုက်ရအောင်ပြီးတော့ mirror command လေးဝင်မယ်ဒီဟာလေးတွေကိုကျွန်တော်တို့ဟိုဘက်ချမ်း mirror လည်းမျိုးပေါင်းလိုက်မယ် click နေမယ် vertical နဲ့နောက်တစ်ချက် click နေလိုက်မယ် enter okay မန်နေဂျာတော့ဘောင်းစရင်ကျွန်တော်တို့အကုန်လုံးလုပ်စရာမလိုပါဘူးကျွန်တော်ဒီဖက်မှာနည်းနည်းလေးဖြတ်ဖို့ကြံသေးပါတယ်ဒါလေးဖြတ်ရမယ်ပြီးတော့ကျွန်တော်တို့ဒီဟာလေးဖြတ်မယ်ပြီးတော့သူမလိုတော့ပါဘူးအခုမှဘောင်းစရင် mirror လိုက်ပြီးတော့ပွားမယ် okay အဲ့တော့ train လုပ်စရာကြံသေးရင်ဒီအောက်မှာဆက်ပြီးတော့ train လုပ်ပါ